မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ထိုင်းနိုင်ငံသားရေးဝန်ကြီးကိုဒေါအောင်ဆန်းစုကြည်နဲ့ဘာကြောင့်ပေးတွေ့ခဲ့တယ်လဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခဖြစ်ပါတယ်ကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုစောမင်္ဂလာပါမင်္ဂလာပါကြောက်ကဒီထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမုတ်ဝီနိုင်ဟာဇူလိုင်လ9ရက်နေ့ကသူ့ရဲ့နေပြည်တော်ခီးစဉ်မှာဒီအကျဉ်းချခံထားရတဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်ရခဲ့တဲ့ဆိုပြီးတော့ဒီအာဆီယံနိုင်ငံသားရေးဝန်ကြီးအစည်းအဝေးမှာသူကလှုပ်ဖော်ကိုင်ဘက်တွေကိုပြောဆိုခဲ့တယ်ဆိုပြီးတော့သတင်းတွေထွက်လာခဲ့တယ်ပေါ့လေဆိုတော့ဒီမှာမေးစရာရှိတာကဘာလဲဆိုတော့ဒီအရင်တုန်းကဒီစစ်ကောင်စီကဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်ပြုပါဆိုပြီးတော့ဒီကုလသမဂ္ဂဒီအထူးကိုယ်စားလှယ်တွေဒီအာဆီယံအထူးကိုယ်စားလှယ်တွေအပြင်ဒီနိုင်ငံတကာတန်တမန်တွေကနေပြီးတော့တောင်းဆိုခဲ့တာတွေရှိတယ်တရားဝင်တောင်းဆိုခဲ့တာပေါ့လေဒီတောင်းဆိုချက်တွေတုန်းကကြတော့ဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်ကိုတားမြစ်ပိတ်ပင်ခဲ့တယ်အခုကျမှဘာကြောင့်ထိုင်းနိုင်ငံသားရေးဝန်ကြီးကိုရွေးချယ်ပြီးတွေ့ခွင့်ပြုခဲ့တယ်လဲပေါ့ဒါလည်းတိတ်တဆိတ်တွေ့တယ်လို့တော့ပြောလို့ရတယ်ပေါ့လေဆိုတော့ဘာကြောင့်ဒီသူ့မှာရွေးပြီးတော့တွေ့ခွင့်ပြုခဲ့တယ်လို့သုံးသပ်မိလဲပေါ့ဟုတ်ကဲ့ကျွန်တော်ထင်တာတော့ဒါကတော့အရင်တော့ old trick ပေါ့ old trick ဆိုတော့နီလန်ဟောင်းပေါ့အရင်တော့စစ်ဆိုးဆက်ဆက်မှာကျင့်သုံးခဲ့တဲ့နီးကိုပြန်သုံးတယ်လို့ပဲကျွန်တော်တော့မြင်တယ် hostage diplomacy လို့ခေါ်တယ်ပေါ့နော် hostage diplomacy ပါလဲဆိုတော့ Desagan diplomacy ပေါ့ Desagan တယောက်ကိုဖန်ထားပြီးတော့အဲ့ဒါသူစိတ်ကြိုက်ဒါကိုအသုံးချတာပေါ့သူရဲ့ရည်ရွယ်ချက်အတွက်သူအသုံးချတာပေါ့နော်အဲ့ဒါမျိုးခေါ်တာပေါ့ဆိုတော့ခုနမေးသွားတဲ့မျိုးကပါပိသားဖြစ်တယ်အဲ့ဒါ UN special envoy သွားတယ်တရုတ်လည်းလာတယ်မနေ့ကကမ္ဘောဒီးယားပေါ့နော်အာဆီယံရဲ့ chair ဖြစ်တာဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားလည်းသွားတယ်အဲ့တော့ဝန်ကြီးချုပ်ဟွန်ဆန်ကိုယ်တိုင်သွားခဲ့တာရှိတယ်ဒါပေမဲ့ဒေါ်ဆန်းစုကြည်ကဘယ်သူမှတွေ့ခွင့်မရခဲ့ဘူးဒေါ်ဆန်းစုကြည်ကတွေ့ချင်လားဆိုတာလည်းကျွန်တော်တို့မသိခဲ့ရအောင်ဆိုတော့ဒေါ်ဆန်းစုကြည်မတွေ့ချင်ဘူးဆိုတော့ပြောတာလည်းရှိခဲ့တယ်ဆိုတော့အခုကြောက်ရမှာဘာကြောင့်ထိုင်းနိုင်ငံသားရဲ့ဝန်ကြီးကိုဒေါန်ပရမတ်ဝင်းနိုင်ကိုရုတ်တရက်ပေးတွေ့တယ်လဲပေါ့ကျွန်တော်မြင်တာအချိန်ကြီးပေးတွေ့တယ်လို့ကျွန်တော်မြင်တယ်ပေးတွေ့တဲ့အချိန်ဟာအခုဂျကာတာမှာအင်ဒိုနီးရှားနိုင်ငံဂျကာတာမှာကျင်းပတဲ့အာဆီယံအစည်းအဝေးမတိုင်ခင်လေးတင်ပေးတွေ့တာဖြစ်တယ်အရင်အာဏာရှင်ဦးတန်းရွှေကလည်းသူ့ရဲ့လက်ထက်မှာဒီလိုနီးနာအဟောင်းတွေပဲသုံးခဲ့တာကိုကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ဖမ်းတယ်လွတ်တယ်ပြန်ဖမ်းတယ်ပြန်လွတ်တယ်ပြီးတော့နိုင်ငံတကာလာတဲ့ကိုယ်စားလှယ်တွေ UN ကိုယ်စားလှယ်တွေကိုသူတို့ပေးတွေ့တယ်အဲ့လိုပေးတွေ့တဲ့အချိန်တွေကလည်းမြန်မာနိုင်ငံမှာအချက်တဲတွေမြန်မာစစ်အစိုးရအချက်တဲတွေကြုံနေတဲ့ကာလတွေဖြစ်တယ်ဟုတ်တယ်မလားဆိုတော့ဒေါ်ဆန်းစုကြည်ပေးတွေ့ပြီဆိုရင်လွတ်ပြီဆိုရင်ဟာလာနိုင်ငံတကာဖိအားတွေများလာတဲ့အချိန်တွေဖြစ်တယ်ဒါမှမဟုတ်ရင်လည်းကမ္ဘာကုလသမဂ္ဂမှာအထွေထွေညီလာခံကျင်းပနေတဲ့အချိန်ဖြစ်မယ်ဒါမှမဟုတ်လည်း UNSC လို့ခေါ်တဲ့လုံခြုံရေးကောင်စီမှာအစည်းအဝေးကျင်းပပြီးမြန်မာအကြောင်းဆွေးနွေးမဲ့အချိန်ကာလလေးဖြစ်တယ်။အဲ့ချိန်ကျရင် pressure ကိုဖိအားကိုပို့ပြီးရောဖို့အတွက်ကိုဒေါန်ဆန်းစုကြည်ကိုအထုပ်သွင်းတဲ့ကစားတာတွေလုပ်ခဲ့ပူတယ်ရှိပါတယ်။ဒါ old trick တွေပေါ့နော်။အဲ့တော့အရင်တော့နီးလက်ပြားဟောင်းကြီးနီးလန်းဟောင်းတွေသူတို့သုံးတာမျိုးတွေရှိတယ်ပေါ့။အဲ့တော့တွားတွေ့တဲ့သူတွေနဲ့ပတ်သက်လာပြီဆိုရင်လည်းမြန်မာပြည်သူလူထုကရောအတိုက်ခံရောတတိကြီးထားပြီးတော့စောင့်ကြည့်လေ့လာတုံ့ပြန်တာကိုကျွန်တော်တွေ့ရတယ်။အခုဒေါန်ပရမဝေနိုင်ရဲ့ခီးစမှာဆိုရင်လည်းအဲ့ဒီအသံတွေကိုကျွန်တော်ပြန်ကြားပြည်သူလူထုကနေပြီးတော့အတိုက်ခံနေပြီးတော့ဟာလာနေပြီးတော့တတိကြီးထားပြီးတော့ဒီထိုင်းနိုင်ငံသားဝန်ကြီးရဲ့ခီးစဉ်ကိုစောင့်ကြည့်တယ်တုံ့ပြန်တယ်ပေါ့နော်ကြိုးစုံလက်ခံတာအလုံးနေတာကိုကျွန်တော်တွေ့ရတယ်ဟုတ်ကဲ့ဆိုတော့ဒါတွေကိုပြန်ကြည့်မယ်ဆိုရင်တော့အရင်ခေတ်ကစစ်အစိုးရရောအခုလက်ရှိရှိတဲ့စစ်ခေါင်းဆောင်တွေရောပြည်သူတွေကြားထဲမှာထင်အောင်ထင်မှားဖြစ်အောင်တန်တရားတွေပို့ပြီးချီးထွားအောင်လူထုကြားထဲမှာအတိုက်ခံကြားထဲမှာစီလုံးညှဉ်းညူးမှုတွေပြုတ်ခွဲအောင်နိုင်ငံတကာမှာလည်းထင်အောင်ထင်မှားတွေဖြစ်အောင်နီလန်းမျိုးစုံတွေထုတ်သုံးတဲ့နီလန်းမျိုးစုံတွေထုတ်သုံးတာရှိတယ်အဲ့ထက်မှာဒီနီလန်းကတော့အရင်တော့သုံးတဲ့နီလန်းဟောင်းတစ်ခုလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဒီချိန်မှာဘာလို့ပြေးတွေ့လဲဆိုတာကအာဆီယံအပြင်ကျွန်တော်တို့ဘာသွားတွေ့လဲဆိုမြန်မာနိုင်ငံမှာလည်းစစ်ကောင်စီကနိုင်ငံရေးရအောင်စီးပွားရေးရအောင်အုပ်ချုပ်ရေးရအောင်တန်တမန်ရေးရအောင်နိုင်ငံတကာဆက်ဆံရေးရအောင်အဲ့ခါမှာအာဆီယံကိုယ်တိုင်ကသူ့ကိုဘန်လုပ်ထားတာမလားသူ့အာဆီယံကိုယ်တိုင်ကသူ့ယာရုချထားတာဖြစ်တယ်ဟုတ်ကဲ့အဲ့လိုကာလမှာသူပေးတွေ့တယ်ဆိုတာသူကအသေးချာတွက်ချက်ပြီးပေးတွေ့တယ်ဒေါန်ပရမတ်ဝင်းနိုင်ကသူတို့အတွက်ကိုစားပြောပေးမဲ့
ရှေ့နေကြီးလို့သူတို့ယုံကြည်တဲ့အတွက်ကြောင့်သူတို့ပေးတွေ့တယ်လို့ကျွန်တော်ကတော့ထင်ပါတယ်ဒါပေမဲ့တစ်ခုတော့ရှိတယ်ဒေါ်အောင်ဆန်းစုကြည်ကလည်းအဲ့လိုတွေးဖို့သဘောတူခဲ့တယ်ဆိုတော့ကျွန်တော်တို့ပြောရမယ်ဒေါ်အောင်ဆန်းစုကြည်ကအတင်းချက်တွေးခဲ့တာမဟုတ်အတင်းချက်ခေါ်ပြီးတွေးခဲ့တာမဟုတ်ဘဲနဲ့တွေးခဲ့တာမဟုတ်ဘဲနဲ့ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ကလည်းတွေးဖို့သဘောတူခဲ့တယ်ဆိုတော့စိတ်ဝင်စားဖို့အချက်တော့ကျွန်တော်ကထင်ပါတယ်ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်အတန်လုံးဝပြောင်းနေတယ်ဒေါ်ပရမုတ်ဝင်းနိုင်ကပဲထွက်ပြောနေတာတွေရှိတယ်အဲ့ဒါတွေကလည်းအရင်တော့ကဦးသန်းရွှေခေတ်မှာလည်းဒါမျိုးတွေဖြစ်ခဲ့ဘူးတယ်အဲ့လိုအချိန်ချင်းသွားတွေ့တဲ့အခါတိုင်းမှာသွားတွေ့ပြီးပြန်ပြောတဲ့သူတွေရဲ့စကားတွေကိုပဲကြားပြီးဒေါ်အောင်ဆန်းစုကြည်ဘာပြောချင်တယ်လဲဘာဖြစ်ချင်တယ်လဲဆိုတော့သူထွက်လာမှပြန်ကြားရတာဖြစ်တယ်အဲ့ဒါကျွန်တော်သတိပြုဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်တော့သိသလောက်ကတော့ဒေါ်ပရမုတ်ဝင်းနိုင်ပြောခဲ့တာဒေါ်အောင်ဆန်းစုကြည်ကျမ်းမာရေးကောင်းတယ်dialogue တွေ့ဆုံဆွေးနွေးဆိုတော့အားပေးပါတယ်လို့ပြောရတယ်ဒါအထူးဆန်းတော့မဟုတ်ဘူးတိုင်းပြည်မှာဖြစ်နေတဲ့အခြေအနေတွေနဲ့တပြည်သူတွေခံစားနေရတဲ့အခြေအနေတွေပြီးတော့တိုင်းပြည်ရဲ့စီးပွားရေးအခြေအနေတွေသူစိုးရိမ်တဲ့အကြောင်းကိုထိုင်းနိုင်ငံညာဝန်ကြီးကိုပြောခဲ့တယ်လို့ကျွန်တော်တို့နားလည်ထားတယ်ဆိုတော့ဒါတွေကတော့ဒေါ်အောင်ဆန်းစုကြည်အစစ်အမှန်ဖြစ်နိုင်တယ်ပေါ့ဒါလည်းသူဒီဟိုအရင်တော့တရားရင်ဆိုင်တဲ့ကာလတော့သူ့ရဲ့ရှေ့နေတွေကနေတစင်ဒီအာဏာသိမ်းမှုနဲ့ပတ်သက်ပြီးတော့ဒီပြည်သူလူထုတွေရဲ့အခြေအနေပေါ်မှာအရန်ကိုစိုးရိမ်ပူပန်နေဆိုတာသူကိုယ်တိုင်ကလည်းပြည်သူလူထုနဲ့အတူရပ်တည်တယ်ဆိုတာမျိုးပြောခဲ့မှုတာရှိတယ်ဆိုတော့ဒီအချက်ကတော့တော်တော်လေးကိုနီးစပ်တယ်ပေါ့နော်ဒီတွန်ကပြောတယ်ဆိုပေမဲ့လည်းပေါ့နော်ဟုတ်မှန်တယ်ဘာကြောင့်လဲဆိုတော့ဒေါ်အောင်ဆန်းစုကြည်ကစစ်ကောင်းဆောင်နေတဲ့သူတို့အချက်ပါလဲလို့ပြောမယ်ဆိုရင်တော့စေရနာပဲဟိုဘက်ကစေရနာမရှိဘူးဒေါ်အောင်ဆန်းစုကြည်ကတိုင်းပြည်နဲ့လူမျိုးမှာစေရနာရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့ခုနကသူပြောခဲ့တဲ့ဟာတွေသူ raise လုပ်ခဲ့တဲ့ concern ပေါ့နော်သူရဲ့သူစိုးရင်ချက်တွေကတော့ဒါတွေကဒေါ်အောင်ဆန်းစုကြည်အစစ်မှန်လို့ပြောလို့ရပါတယ်ဟုတ်ကဲ့ဒီအရင်တော့ပဲလေဒီ editorial talk မှာကွန်စောပြောခဲ့ဘူးတာရှိပါတယ်ဟလားအာဆီယံနဲ့အာဆီယံကဒီမြန်မာအရေးနဲ့ပတ်သက်လို့ရှိရင်နှစ်ချမ်းကွဲနေတယ်ဆိုပြီးတော့အဲ့ဒါအမှန်ပဲဟုတ်အဲ့လိုပြောခဲ့ဘူးတာရှိတယ်ဆိုတော့အခုဒီအခြေအနေမှာလည်းတော်တော်ကိုဆက်ဆက်မှုရှိတယ်ဒီဒွန်ရဲ့ဒီခီးစဉ်နဲ့ပတ်သက်ပြီးတော့ဒွန်နဲ့ဒေါ်ဆန်းစုကြည်နဲ့တွေ့ခဲ့တယ်ဆိုတော့ကိစ္စဟာဒီအာဆီယံထဲမှာရောဘယ်လိုကြရိုက်မှုတွေရှိနိုင်မလဲပေါ့ဒါနဲ့ပတ်သက်ပြီးလည်းသုံးသပ်ရိုက်မှုရှိတယ်လို့ပြောလို့ရတာပေါ့နော်ဘာကြောင့်လဲဆိုတော့ဒီထိုင်းနိုင်ငံသားဝန်ကြီးဒေါန်ပရမုတ်ဝင်းနိုင်ရဲ့နေပြည်တော်တိတ်တဆိတ်သွားခဲ့တဲ့ခီးစဉ်ဟာအာဆီယံအစည်းအဝေးကြီးစဖို့2ရက်3ရက်အလိုမှာချိန်ကိုက်သွားခဲ့တာဖြစ်တယ်ဆိုတော့ဒါကိုလည်းမြန်မာစစ်ကောင်းဆောင်အနေနဲ့ထိုင်းကြားထဲမှာအသေးချာစီစဉ်ခဲ့ပုံရတယ်ပေါ့နော်ဒါကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့တော့ကျွန်တော်ပုံမှန်လေးပြောချင်တာကတော့မြန်မာစစ်ကောင်စီကနေပြီးတော့ဒေါန်ကိုထိုင်းနိုင်ငံသားဝန်ကြီးကိုဒုတ်ရောမုတ်ကိုပေးပြီးတော့ဂျကာတာကိုလွတ်လိုက်တယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့သူကိုယ်တိုင်တက်ခွင့်မရတဲ့အစည်းအဝေးကိုသူ့ရဲ့ကိုစားအနေနဲ့ထိုင်းနိုင်ငံသားဝန်ကြီးကိုလွတ်လိုက်ပြီးတော့သူဒုတ်ပါမုတ်ပါသူထည့်ပေးလိုက်တယ်ဆိုတော့နံပါတ်1အချက်ကတော့ဒေါ်အောင်ဆန်းစုကြည်ကိုတွေ့ပြီးတော့ခွင့်ရတဲ့အတွက်ကြောင့်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်မရတဲ့အာဆီယံ chair ဖြစ်တဲ့ဂျကာတာကိုသူကောင်းစိန်ခေါ်ခွင့်ရပါတယ် challenge လုပ်ခွင့်ရပါတယ်ပေါ့နော်နံပါတ်2အချက်ကတော့ထိုင်းနိုင်ငံက track 1.5 ဆိုပြီးတော့အာဆီယံနဲ့ခွဲထွက်ပြီးတော့သူ့သဘောနဲ့သူမြန်မာအရေးကိုချင်းကပ်ဖို့အတွက်သူလမ်းကြောင်းချခဲ့တာရှိပါတယ်ဆိုတော့ဘာကြောင့်လဲဆိုတော့ထိုင်းကအိမ်နီးချင်းဖြစ်တယ်မြန်မာနိုင်ငံရဲ့ဝန်တော့ဝန်ပိုးတွေကိုသူကထမ်းနေရသူဖြစ်တယ်လို့ထိုင်းကပြောပါတယ်ဆိုတော့ထိုင်းရဲ့ချင်းကပ်ပုံကတခြားအာဆီယံနိုင်ငံတွေနဲ့မတူတော့ကျွန်တော်တွေ့ရတယ်မနေ့ကလည်းဒီနေ့ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ထိုင်းနိုင်ငံညာဝန်ကြီးကမြန်မာနိုင်ငံကိုဂရီခဏသွားခဲ့တာတွေ့ရတယ်မှန်တယ်နော်တိတ်တဆိတ်ရောတိတ်တဆိတ်လေးသွားခဲ့တာရှိတယ်တွေ့တဲ့အခါတွေမှာလည်းဗကြုံမူကြီးမရောက်လိုက်ပါမယ်ထိတ်တန်းကောင်းဆောင်တွေနဲ့တွေ့ခွင့်ရခဲ့တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အခုအခီးစဉ်မှာတော့သူကရှုပ်ဝက်သွားခဲ့တယ်မြန်မာကသူလိုချင်နေတဲ့ဟာကိုပေးလိုက်တယ်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပေါ့နော်အဲ့ဒီအချိန်မှာထူးခြားတာကအစည်းအဝေးမတိုင်ခင်1ရက်2ရက်3ရက်အလုံးမှာနေပြည်တော်ကိုသွားတယ်တိတ်တဆိတ်သွားတယ်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ရခဲ့တယ်ဒေါ်အောင်ဆန်းစုကြည်ကလည်းတွေ့ဖို့သဘောတူတယ်လို့သူကပြောတယ်ဒီအစည်းအဝေးကိုစီစဉ်တာကလည်းစစ်ကောင်စီနဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ approval သဘောတူညီချက်ကြောင့်တွေ့ခဲ့တာပါလို့သူကထိုင်းနိုင်ငံမှာရှိတဲ့မတိချုံသတင်းစာကြီးကိုနိုင်ငံဝန်ကြီးကပြောခဲ့တာကိုကျွန်တော်တွေ့ရတယ်နောက်တစ်ခုထူးခြားတာတော့ဂျပန်နိုင်ငံကလာတဲ့ဂျပန်မြန်မာအစည်းအဝေးဥက္ကဋ္ဌဖြစ်တဲ့ဝါတာနာဘေကလည်းတစ်ချိန်တည်းမှာပဲမြန်မာနိုင်ငံကိုရောက်နေတာသူတွေ့ရတယ်
ဆိုတော့သူတို့အားလုံးသွားစုံတာသူတို့အားလုံးသွားစုံတာပေါ့နော်အဲဝါဒနာဘေးဆိုတာလည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့အရင်အဆုံးလူဖြစ်တယ်ဆိုတော့ဒါတွေကထူးခြားတဲ့ဖြစ်စဉ်လေးတွေပေါ့နော်အဲ့တော့ဒေါ်ဆန်းစုကြည်နဲ့ထိုင်းနိုင်ငံဝန်ကြီးတွေ့တဲ့သတင်းကိုလည်းဂျပန်ရဲ့ကျိုဒိုသတင်းဌာနမှာစပြီးပါတာကိုကျွန်တော်တွေ့ရတယ်ဒါတွေကဆက်ဆက်မှုရှိရလို့ကျွန်တော်တို့မြင်တယ်ပေါ့နော်ဆိုတော့ပြောချင်တာတော့အင်ဒိုနီးရှားကိုသွားတဲ့အခါမှာတော့ကလက်ချိသက်မဟုတ်ပဲနဲ့ဟလာမြန်မာနိုင်ငံမှာရှိတဲ့အရေးကြီးဆုံးအားလုံးကစိတ်ဝင်စားတဲ့နိုင်ငံရေးအကျဉ်းသားနဲ့တွေ့ဆုံခွင့်ရခဲ့တယ်ပြီးတော့ဂျကာတာကိုသွားတဲ့အခါမှာလည်းသူခေါင်းမော်ပြီးတော့ထိုင်းနိုင်ငံရဲ့ထိပ်တန်းတန်တမန်တူးအနေနဲ့တွားတက်ခဲ့တယ်ပေါ့နော်ကျွန်တော်တို့ဒီအတန်မသွင်းခင်ဟလာဒီမိနစ်ပိုင်းမှာပဲဒီတွေ့ဆုံမှုနဲ့ဒေါ်ဆန်းစုကြည်နဲ့ဒွန်နဲ့တွေ့ဆုံမှုနဲ့ပတ်သက်ပြီးတော့ဒီအာဏာသိမ်းစစ်ကောင်စီဘက်ကလည်း confirm လုပ်သွားတာတွေ့ရပါတယ်အဲ့ဒါဗိုလ်ချုပ်ဇော်မင်းထွန်းကပြောတာပေါ့လေဒီတွေ့ဆုံမှုကမှန်တယ်ဒီဒေါ်ဆန်းစုကြည်ကျမ်းမာရေးကောင်းတယ်လို့တော့သူကလည်းထည့်ပြောသွားတာတွေ့ရပါတယ်ဆိုတော့ဒေါ်ဆန်းစုကြည်ကျမ်းမာရေးကောင်းမကောင်းဆိုတော့ထိုင်းနိုင်ငံရဲ့ဝန်ကြီး confirm လုပ်ပြတဲ့ဘောဖြစ်နေတာပေါ့ဟုတ်တယ်အခုကအဲ့လိုမျိုးဖြစ်နေတာပေါ့လေဆိုတော့ကျွန်တော်တို့ကဒီဟာကိုပဲတွေ့ဆုံမှုနဲ့ပတ်သက်ပြီးတော့ပဲအားလုံးကပြောနေကြတာပေါ့လေတကယ်မေးဖို့လိုတဲ့အထဲမှာထိုင်းရောသူ့ရဲ့ agenda ဘာလဲဒေါ်ပရမုတ်ဝင်းနိုင်ကဒါ outgoing foreign minister လို့ပြောတယ် outgoing foreign minister ဆိုတော့မကြခင်ထွက်တော့မယ်နိုင်ငံခြားရေးဝန်ကြီးဆိုပြောကြတာကျွန်တော်တို့တွေ့ရတယ်လောလောဆယ်လည်းအိမ်ဆောင်အစိုးရပေါ့နော်ဆိုတော့ဒါဆိုရင်မြန်မာကဒီအစိုးရဆက်ရှိမရှိမြန်မာစစ်ကောင်စီကဒီအစိုးရဆက်မရှိမရှိဆိုတော့သူကတွက်ထားပြီးသားလို့ကျွန်တော်တို့သုံးသပ်လို့ရတယ်ဆိုတော့ဆက်ရှိနိုင်တယ်ပေါ့ဆိုတော့မျိုးသူတွက်သလားပေါ့ဆိုတော့ဒါပေမဲ့ထားလိုက်တော့ကျွန်တော်ပြောချင်တာကထိုင်းနိုင်ငံမှာရှိတဲ့ဩဇာတိကမှာရှိတဲ့မတ်တီချွန်းသတင်းစာမှာထိုင်းနိုင်ငံဝန်ကြီးကပြောခဲ့တာကဒီအစည်းအဝေးကိုဒေါ်ဆန်းစုကြည်ရောစစ်ကောင်စီရော approve လုပ်ပါတယ်လို့နံပါတ်1ပြောတယ်နံပါတ်2ကတော့မြန်မာနိုင်ငံရဲ့ဒီတွဲဆုံမှုကငြိမ်းချမ်းရေးလမ်းစဉ်ရဲ့အသစ်အစဖြစ်တယ်လို့သူကပြောသွားတာကျွန်တော်တွေ့ရတယ် trust လို့ခေါ်တဲ့ယုံကြည်မှုနှစ်ဖက်အကြားထဲမှာအရေးကြီးတယ်လို့သူကပြောသွားတာကိုကျွန်တော်တွေ့ရတယ်ဆိုတော့မြန်မာနိုင်ငံရဲ့ပြဿနာတကယ်တော့စစ်တပ်ပေါ့နော်စစ်တပ်တက်မတော်ခေါင်းဆောင်တွေအကြားနဲ့အရက်သားနိုင်ငံရေးခေါင်းဆောင်တွေအကြားမှာအပြေရှားမယ်ဟာဖြစ်တယ်သူတို့နှစ်ဖွဲ့ကအရေးကြီးဆုံးဖြစ်တယ်ဂျန်နာတွေကတော့အရေးမကြီးပါဘူးလို့သူကအဲ့လိုမျိုးပြောသွားတာကိုဒီမက်တီချွန်သတင်းစာမှာကျွန်တော်တို့ဖတ်ရတာတွေ့တယ်ကိုကျော်ခမေးတဲ့မိကိုပြန်ကြည့်ထိုင်းကဘာကိုစိတ်ဝင်စားရလဲပေါ့သူကအဂျန်နာကဘာလဲပေါ့ဆိုတော့သူကဂျားဝင်စစ်ဆက်ပေးတာကိုသူစိတ်ဝင်စားတယ်ဘာကြောင့်လဲဆိုတော့အိန္ဒိချင်းဖြစ်တဲ့အတွက်ကြောင့်သူအဂျန်နာကိုမြန်မာနဲ့ပတ်သက်တဲ့အဂျန်နာကိုသူကထိန်းချင်ပုံရတယ် control လုပ်ချင်ပုံရတယ်လို့ကျွန်တော်တို့အဲ့လိုပဲသုံးသပ်တယ်နံပါတ်2ကတော့ law နိုင်ငံလာအိုလို့ခေါ်တဲ့ law နိုင်ငံပေါ့နော်ဆိုတော့ဒီအင်ဒိုနီးရှားရဲ့ဥက္ကဋ္ဌရာထူးကဒီနှစ်ကုန်မှာဆွန့်လွတ်မှာဖြစ်တယ်နောက်လာမယ့်သူကလာအိုဖြစ်တယ်ဆိုတော့လာအိုနဲ့ပတ်သက်ပြီးတော့လာအိုကဥက္ကဋ္ဌဖြစ်တဲ့အခါမှာမြန်မာကိုအပြည့်အဝပြန်ပြီးလက်ခံဖို့ထိုင်းကတွန်းမယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့ဒါကြောင့်လဲဒေါ်ဆန်းစုကြည်နဲ့တောင်ကိုဘေးတွေ့တယ်လို့ကျွန်တော်တို့သုံးသပ်တယ်ဆိုတော့အခုချိန်ထိအာဆီယံအနေနဲ့အာဆီယံ chair တွေအနေနဲ့နိုင်ငံခြားမြန်မာရဲ့နိုင်ငံခြားဝန်ကြီးကိုရောဟလာစစ်ကောင်စီခေါင်းဆောင်ကိုမခေါ်ခဲ့မဖိတ်ခဲ့တာကျွန်တော်တွေ့ရတာဖြစ်တယ်သူတို့ legitimacy ကိုဒီဘက်ကနေပြီးတော့ deny လုပ်ထားတယ် ban လုပ်ထားတယ်ညှင်းပယ်ထားတယ်ဒါပေမဲ့လာအိုကတော့တရုတ်ရဲ့လူထိုင်းရဲ့လူဖြစ်တဲ့အတွက်ကြောင့်ထိုင်းရဲ့မှန်ပြီးဖြစ်တဲ့အတွက်ကြောင့်အခုလိုအပြောင်းအလဲတွေစပြီးတော့ဟိုဘက်ကနေ cosmetic ဖြစ်တဲ့အပေါ်ယံဆန်တဲ့ပြောင်းလဲမှုတွေစလုပ်ပြီးဆိုရင်ဒါကိုလာအိုလက်ခံအောင်ထိုင်းကနားသွင်းမလားဆိုတာကအရေးကြီးတယ်လို့ကျွန်တော်ထင်တယ်အဲ့ဒါဖြစ်လာနိုင်တယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့မြန်မာစစ်ကောင်စီကတော့အဲ့လိုပဲ old trick လို့ခေါ်တယ်အဲ့လို new view အဟောင်းတွေကိုပြန်သုံးပြီးတော့ပဲဒေါ်ဆန်းစုကြည်ကိုပြန်ထုတ်သုံးတာပေါ့ဒါပေမဲ့ဒေါ်ဆန်းစုကြည်ကသူတို့ criminal charge လို့ခေါ်တယ်ရာဇဝတ်မှုတွေနဲ့ပဲ charge လုပ်ထားတာဖြစ်တယ်ဦးတန်းရှိခင်နဲ့မတူဘူးဦးတန်းရှိကနိုင်ငံရေးအကျဉ်းသမားနိုင်ငံရေးအကျဉ်းသားဖြစ်နေခဲ့တာဆိုတော့အခုအချိန်မှာဒီလိုမျိုးပြန်ပြီးတော့သုံးနေဆိုတာကသူတို့အထက်မှာလည်းအကြီးအကျယ်ကိုအချက်အတဲတွေခုနကျွန်တော်ပြောခဲ့ပါတယ်
အချက်အတဲတွေနဲ့ကြုံတွေ့နေရတော့ဒေါ်ဆန်းစုပြန်ထုတ်သုံးပြီးတော့အာဆီယံနဲ့ကိုပြန်ပြီးတော့ဝင်ဖို့ကြိုးစားတယ်လို့ပဲကျွန်တော်ကထင်တယ်လက်ရှိအခြေအနေအရဆိုလို့ရှိရင်မြန်မာနိုင်ငံထဲမှာဟာဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေပြည်သူ့ကာကွယ်ရေးတပ်တွေနဲ့မြေပေါ်မြေအောက်ဟာလှုပ်ရှားနေတဲ့ဒီတော်လှန်ရေးအဖွဲ့အစည်းတွေကအာဏာသိမ်းစစ်တပ်ကိုဟာစစ်ရေးအရရောနိုင်ငံရေးအရပါဟိုဖိအားပေးထားနိုင်တဲ့အခြေအနေဖြစ်တယ်ဆိုတော့ဒီလိုအခြေအနေမျိုးမှာခုနလိုမျိုးဒီထိုင်းနိုင်ငံရေးဝန်ကြီးနဲ့ဒေါ်ဆန်းစုကြည်နဲ့တွေ့ရတဲ့သတင်းဟာဒီအပေါ်မှာရောဒီတော်လိုင်းအဖွဲ့အစည်းတွေပေါ်မှာရောရိုက်ခတ်မှုတွေရှိနိုင်သလားပေါ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲဟိုရိုက်ခတ်မှုရှိတယ်လို့ကျွန်တော်ပြောလို့ရတယ်ဟိုနံပါတ်1ကတော့အတိုက်ခံနေအနေနဲ့တော့အငိုက်မိသွားတယ်လို့ကျွန်တော်တို့ပြောလို့ရတယ်အတိုက်ခံနေဆိုတဲ့အခါမှာကျွန်တော် NUG ပါဝင်ပါတော့သူတို့မီဒီယာတွေပြန်တုံ့ပြန်တဲ့အခါမှာလည်းအချက်နဲ့အလန်းနဲ့တုံ့ပြန်တာတွေရှိတယ်ဒါပေမဲ့အားနည်းမှုတွေလည်းရှိတယ်လို့ကျွန်တော်တို့သုံးသပ်တယ်ဒါပေမဲ့စစ်ကောင်စီကလိန်ကြီးညာနေအဟောင်းတွေကိုပဲပြန်သုံးနေတယ်ဆိုတော့မီဒီယာကိုပြောနိုင်တယ်နံပါတ်2ကတော့ဒီလိုတွဲဆုံမှုတွေကယုံစရာမရှိဘူး doubt လို့ခေါ်တယ်တန်တရားဖြစ်စရာရှိတယ်သတိထားကြပါဆိုတဲ့ message ကိုဒီနှစ်ခုတော့ပို့နိုင်တယ်အဲ့ဒါထူးခြားမှုလို့ကျွန်တော်မြင်တယ်အဲ့ဒါအတိုက်ခံတဲ့ဒီဘက်ကနေပြီးတော့ဟိုပြည်သူကအထဲမှာအပြင်မှာဒီကိစ္စနဲ့ပတ်သက်ဒါယုံရမှာမဟုတ်ဘူးအရင်တော့ဒါမျိုးလုတ်ခဲ့ပြီးဒီလမ်းကိုသွားခဲ့ပြီးသားဖြစ်တယ်ဒီလမ်းဟောင်းကိုတို့တွေသုံးခဲ့တာဖြစ်တယ်နီးပြူအဟောင်းကိုတို့သုံးခဲ့တာဖြစ်တယ်ဆိုတော့ message ကတော့ရှိပြီးသားလို့ကျွန်တော်ထင်တယ်နောက်တစ်ခုကတော့နံပါတ်3ချက်ကကျွန်တော်မြင်တာတော့စစ်ကောင်စီကဘယ်လောက်ထိအကြက်တဲကြုံနေတယ်ဆိုတော့ဒီဘက်ကအတိုက်ခံတင်ပြနိုင်တာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါပေမဲ့ထိုင်းကတော့ဒီအာဆီယံပွဲအတွက်ဒီတွစ်ဆုံပွဲကိုကောင်းကောင်းအသုံးချနိုင်တာပေါ့လေနော်အသုံးချနိုင်ဒါပေမဲ့ကျွန်တော်မြင်တာမြန်မာအတိုက်ခံတွေရော NUG ပေါ်မြန်မာအတိုက်ခံတွေရောထိုင်းကိုပြန်ပြီးတော့မဟာမိတ်တစ်ခုအနေနဲ့ဘယ်လောက်ပြန်ပြီးတော့ချင်းကပ်နိုင်မလဲဆိုတာလေအရေးကြီးတဲ့ view ဟာတစ်ခုလို့ကျွန်တော်ကထင်တယ်ခုနဒါပေမဲ့ခုနပြောသွားတဲ့ကိုချက်ကမေးသွားတဲ့မေးခွန်းထဲမှာတပိုင်းရပါလဲဆိုတော့စစ်ကောင်စီဒီ war criminal လို့ခေါ်တဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်ခဲ့တဲ့ဖွဲ့စည်းတစ်ခုဖြစ်သွားပြီဒါကိုဒေါန်ဆန်းစုကြည်နဲ့ထိုင်းနိုင်ငံရဲ့ဝန်ကြီးတွေ့တယ်လို့ကြောင်းဒါဒီအားလုံးပြေလို့သွားမှလားဆိုတော့မပြေနိုင်နိုင်ဘူးမှန်ပါတယ်အဲ့ဒါအဓိက point လို့ကျွန်တော်ထင်တယ်အဲ့ဒါကိုလည်းမြန်မာပြည်သူတွေကလက်ခံမယ်လို့ကျွန်တော်ကမထင်ဘူးဆိုတော့အဲ့ဒါဟုတ်တယ်မလားအဲ့ဒါအရေးကြီးလို့ကျွန်တော်ထင်တယ်နောက်တစ်ခုကတော့ဒေါန်ဆန်းစုကြည်အနေနဲ့ကဒေါန်ဆန်းစုကြည်နဲ့စစ်ကောင်စီကိုကြည့်မယ်ဒေါန်ဆန်းစုကြည်ဒီနေ့မှာအသက်က89နှစ်ရှိနေပြီဖြစ်တယ်ဆိုတော့စစ်ကောင်စီဘက်ကအကုန်လုံးအနိုင်ကြီးပဲပြောလို့ရတယ်ဟလာအချိန်ရရောဟလာအင်အားရရောပါဝါရရောစစ်ကောင်စီကသူ့ဘက်မှာအသာစီးရှိမှုရှိတယ်ဒေါန်ဆန်းစုကြည်ကအခု89နှစ်ဆိုတဲ့ကာလတစ်ခုရောက်သွားပြီဖြစ်တယ်ဆိုတဲ့အခါကျတော့ तू ကဘယ်လောက်ထိနိုင်ငံရေးထဲမှာဆက်ပြီးရှင်းတမ်းမယ်ဘာတွေလုပ်နိုင်မယ်အားလုံးကိုလည်းတကယ်အားလုံးကိုဥဆောင်နိုင်မလားဆိုတော့လေမိကုန်းထုတ်ဆရာဖြစ်တာပေါ့နော်ဒါကြောင့်လည်းကျွန်တော်မြင်တာကတော့ဒီ new generation အုပ်စု new generation လို့ခေါ်တဲ့မျိုးဆက်သစ်တွေစစ်ကောင်စီကိုတိုက်နေတဲ့အဖွဲ့တွေလက်နက်နဲ့ရောလက်နက်မပါပဲတိုက်နေတဲ့အုပ်စုတွေအကုန်လုံးကဒေါန်ဆန်းစုကြည်ရဲ့ဥဆောင်မှုကိုဘယ်လောက်ထိရေရှည်မှာထားပြီးတော့လက်ခံမလဲဆိုတော့လေကျွန်တော်ထင်တယ်မိကုန်းထုတ်ဆရာရှိမယ်လို့ကျွန်တော်ထင်တယ်မှန်ပါတယ်ခုနဒီလွန်ခဲ့တဲ့နိုင်ပိုင်းကပဲလား AR ကနေပြီးတော့ဒီတိုက်ခံအဖွဲ့အစည်းတွေတိုင်းသားလက်နက်ကင်တွေလာမြေပြင်မှာလှုပ်ရှားနေတဲ့သူတွေကိုဒါနဲ့ပတ်သက်ပြီးတော့လိုက်မေးကြည့်တဲ့အခါမှာပေါ့လေဒီစစ်ကောင်စီကဒီလိုလုပ်တာဟာသူတို့တကယ်ကိုသူတို့ဒီအကြက်တဲကိုရင်ဆိုင်နေရလို့အခုလိုပုံစံမျိုးလှုပ်လိုက်တာဆိုပြီးတော့သူတို့ရဲ့သုံးသက်ချက်တွေကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုလို့ရှိရင်တကယ်မြေပြင်မှာကနိုင်ငံတကာနဲ့ပြည်တွင်းထဲမှာလည်းသူကနိုင်ငံရေးအကြက်တဲကိုလုံးဝစိုက်ပြီးတော့ကြုံတွေ့နေရတာဖြစ်တယ်။နောက်ပြီးစစ်ရေးမှာဆိုလို့ရှိရင်လည်းဟလာခုနပြောသလိုပဲတိုင်းသားလက်နက်ကင်တွေရှိမယ်ဟလာပြည်သူ့ကာကွယ်ရေးတပ်တွေရှိမယ်မြေပေါ်မြေအောက်လှုပ်ရှားမှုတွေနဲ့သူတို့ရဲ့ပြရုပ်ကလုံးဝကိုဒီတော်တော်လေးစစ်ရေးလဲအကြက်တဲကြီးကျယ်ထိခိုက်နေတာဖြစ်တယ်ဘေးကျနံကျက်ဖြစ်နေတဲ့အခြေအနေကိုရောက်တော့ပေါ့လေရောက်ဒီလိုနိုင်ငံရေးစစ်ရေးအကြက်တဲရောက်လာတဲ့အခါမှာဒီဒေါန်ဆန်းစုကြည်ကိုဒီသူတို့ဖမ်းထားတဲ့ဒေါန်ဆန်းစုကြည်ကိုထုတ်ပြီးတော့ဒီကစားတယ်လို့သူတို့ကမြင်ကြတာပေါ့အဲ့ဒါမမားလို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့တိုင်းပြည်ပေါ်မှာလည်းစေနာရှိတာမဟုတ်ဘူးပြီးတော့ဒေါန်ဆန်းစုကြည်ရောဒေါန်ဆန်းစုကြည်အစိုးရရောလည်းဖြုတ်ချပြီးကမှ criminal charge လုပ်ပြီးကမှဘာလို့ပြန်ထုတ်သုံးပြီးစကားပြောလဲဆိုတာကျွန်တော်တို့အံ့ဩစရာကောင်းတယ်လေဟုတ်တယ်ဘာလို့ပြလဲဆိုတော့စစ်ကောင်စီဒီဘေးကျနံချက်ဖြစ်နေတယ်
ဘေးကျန်တဲ့ချက်ဖြစ်နေတယ်အခက်အခဲအကြီးကျယ်ကိုဂျုံနေရတယ်အဲ့ချိန်မှာ तू ကရှေ့နေငှားထားတယ် तू ရှေ့နေငှားထားတဲ့ Tom Promote ဝင်နိုင်ကို तू ဝင်ပြီးတော့သူ့ကိုစားအာဆီယံသွားပြီးတော့စကားပြောခိုင်းရတဲ့အရင်တော့ old strategy အရင်တော့ဗိုလ်ချုပ်ကြီးအောင်အရင်တော့အာနာရှင်အောင်ဦးတန်းရွှေလုပ်ခဲ့တဲ့ဟာကို तू ပြန်ထုတ်သုံးရတယ်လို့ပဲကျွန်တော်တော့ထင်ပါတယ် ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်ကိုကြောက်က